တတတဝါဒပြောက်ကင်းရေးတရားဒေသနာတော်တတတဝါဒဆိုတာမာယွင်းနဲ့အယူဆထဲမှာသိမ်မွေးတဲ့အရာတစ်ခုပဲတတတဝါဒနဲ့ဥစ္စေရဝါဒဘုရားဝါဒတွေကမြတ်သောအဖြစ်တတတဝါဒနဲ့ပူနိဆက်တတတဝါဒဖြစ်မှာတတတဝါဒီတတတဝါဒကိုဆွဲကင်ထမှာအတိမတတတတဝါဒီတွေဖြစ်နေတတ်တယ်ပေါ့ဥစ္စေရဝါဒီမဖြစ်တာတော့သိကြတယ်ရှင်ဝင်အဖြစ်ဘုရားဝါဒတွေကတတတဝါဒီဘက်ကိုပို့ပြီးတော့နိဆက်နေတယ်မြတ်စွာဘုရားရဲ့တရားတော်အလုံးသိမွေးတာဖြစ်လို့တတတဝါဒနဲ့ဥစ္စေရဝါဒနှစ်ခုကြားပေပေမမရောက်အောင်မြတ်စွာဘုရားကမစ္စည်းမပတိပ္ပရာဆိုတာဟောတာမစ္စည်းမပတိပ္ပရာဆိုတာအကြောင်းရှိရင်အကျိုးရှိမယ်နော်အကြောင်းချုပ်ငိမ့်လို့ရှိရင်အကျိုးချုပ်ငိမ့်တယ်ဆိုတဲ့အမြင်ပဲဖြစ်တယ်။အိုးအကြံပြင်းအားဖြင့်တွေ့ဓမ္မစကြာမှာဟောတာတွေ့မိဘိက္ခွေအန္တပပစီတေနနာသိဝိတ္တပါဆိုကာမတုခန္ဓိကနိယောကကာမချမ်းသာကိုခံစားမှုအထုတ်ခြင်း ਨੇ ခန္ဓာကိုပြမနှံ့နေအောင်နှိစက်ခြင်းဆိုတဲ့အဲ့ဒီအစွန်နှစ်ဖက်လို့အဲ့ဒါတော့ခြင်းစင်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားအစွန်နှစ်ခုအဲ့ဒီနှစ်ခုကိုလွတ်အောင်ရှောင်ပြီးတော့တရားဟောတာနောက်တနည်းကမစ္စည်းမအလယ်လံကြောင့်ကဟောပြောတယ်ဆိုတာတတတဝါရနဲ့ဥစိတဝါရဒီနှစ်ခုကြားကိုဘယ်ဘက်မှမရောက်အောင်မြတ်စွာဘုရားအလယ်လန်းကနေဟောတာဖြစ်တယ်။အဲ့ဒီနေရာမှာဟိုအလွန်သိမ်မွေးသည့်အတွက်ကြောင့်တတိယနှစ်ခုအစွန်တတိယအယူဝါဒနှစ်ခုပဲမရောက်ဖို့အသိအရေးကြီးတယ်။ဝိပဿနာတရားအထုတ်ပြီးဆိုရင်အဲ့ဒီအစွန်ဘက်အစွန်နှစ်ဖက်ကိုရှောင်းနိုင်ဖို့တို့ဓမ္မအရေးကြီးတယ်ပေါ့။နော်ဆုံးနှစ်ခုပရိသတ်တို့ဘာဟောတာအဲ့ဒီတတတနဲ့ဥစေတာအဆုံးနှစ်ခုရှောင်ပြီးတော့ဟောတာပဲ။အဲ့တော့ပရိသတ်တို့ဘာရဲ့အခြေခံသိဖို့ရတော့အကြောင်းတရားရှိရင်ကျိုးတရားရှိတယ်။အကြောင်းတရားမရှိရင်ကျိုးတရားမရှိတော့ဘူး။အကြောင်းဖြစ်လို့အကျိုးဖြစ်ရတယ်။အကြောင်းမဖြစ်ရင်အကျိုးတရားမဖြစ်တော့ဘူးဆိုတဲ့ဒါပရိသတ်တို့ဘာရဲ့မြင်မယ်ဣမတမိန်တတိဣဒံဟောတိအကြောင်းတရားဒါရှိရင်ဒါရှိမယ်ဆိုလိုတာကဒီသမဏနဲ့စကလုံးနဲ့သုံးသွားတာဣမတမိန်ဣအရာတိလို့ပဲမြတ်စွာဘုရားရည်ညွှန်းပြီးတော့ဒါရှိရင်ဒါရှိတယ်ဒါရှိရင်ဒါဖြစ်မယ်။ဒါမရှိရင်ဒါမဖြစ်ဘူး။သူတို့ဆိုတာ။ဣမတမိသတိဣဒံဟောတိ။ဣဒံဥပ္ပစ္စတိ။ဣမတမိအာတတိဣဒံနာဥပ္ပစ္စတိ။ဒါရှိလို့ရှင်ဒါဖြစ်ရင်ဟိုဟာဖြစ်မယ်။ဒါမဖြစ်ရင်ဟိုဟာမဖြစ်ဘူး။အကြောင်းနဲ့အကျိုးဆက်ဆက်နေဘူး။နောက်တစ်ခုကဣမတဥပ္ပါဒာဣဒံဥပ္ပစ္စတိ။ဣမတနိရောဓဣဒံနိရောစတိလေးချောင်းလေးလိုင်းရှိတဲ့ဒီစကားလေးကဒါပရိသသုဘတ်ကိုရည်ညွှန်းတာဖြစ်တယ်ပေါ့ဒါလေးကလည်းမှတ်သားဖို့မတမကောင်းနဲ့ဘုရားဘာသာရဲ့ဒါအနှစ်သာရပဲဣမတမိတတိဣဒံဟောတိဣမတမိအာတတိဣဒံနာဟောတိဣမတဥပ္ပါဒာဣဒံဥပ္ပစ္စတိဣမတနိရောဓာဣဒံနိရောစတိဒီလေးချောင်းဒီလေးချောင်းကပရိသတ်သောဘက်ကိုရည်ညွှန်းထားတဲ့အချက်လေးချက်ပဲအနုလောမပရိသတ်သောဘာရနဲ့ပဋိလောမပရိသတ်သောဘာရအဲ့ဒါကိုရည်ညွှန်းထားတာအဲ့တော့သတ္တဝါရဆိုတာဘုရားဘာသာတွေအတွက်အလွန်နီးလို့ဒါကိုရှောင်နိုင်ဖို့အမြင်အားဖြင့်ရှောင်နိုင်ဖို့အမြတ်မှအရေးကြီးတယ်အလွန်နဲ့သိမ့်မွေးတယ်ပေါ့ဒါကအလွန်နဲ့သိမ့်မွေးတယ်
第一，维多利曼嘛，说他的这个代表不说的是，小南嘛，这把他的话说不休，路说他不休，那说他不休，别骂说他不休，把他的话骂不休。小南那系列，他的话不休，说的面我面目露脸。เอร่ามีเมเนตัตวะสุรากูเล็กขันไล่ดันในเดียร์เนี่ยตัตตะไปยาวชินยาวตามเองตัตตะไปเนี่ยยาวตามไหนเนี่ยโอซีตะไปเนี่ยยาวแต่ลงว่าสองเลยลุ่มยาวจะเพ่เพ่ยาวตามไปลงว่ากูตัตวะสุรากูลงว่ายาวมาตัตวะสี่เดียร์ดูขันอยู่ไล่ดันในเดียร์เนี่ยตัตตะไปยาวตามเองเอริตระวาห์เมื่อเรื่องลุทธิ์ในด้านเนตระวาห์ยาวไปเอริตระวาห์ที่บีเรนเอาชงยิ่งตัวเรื่องลุยูซาระเนอุสีรับเชื่อตัวเอริเนคุกันลงว่าชงเรื่องลุไม่เอาแต่คุกุเวยาวต่อไปถ้าจะมุนัตระวาระเนอุสีระวาระที่สมนักคุลุพอยาด้วยพระอิศาโตบักุนั่นลงตัวเองเสียงมุลุอัดเดาเอร่ามาเสียงไหนลุสีตัตระอุสีระตะคูมาบรรลุนะบรรลุนะพระบิดาริจารุพระเจ้าตัตระวาระเป็นเลดวายาเลสพระบิดาริน่ายุมันดาเรยศพยากรเอกาเลฮอลิสีพระบิดาริเอสาเดกะสตอรี่เดียตัตระวาระเป็นกูเล็บินิดรูปเสด็จอาวิลโรมสระสารกัสโรดีเรมานิโกงช่วยยาสอบยากะเปลือกหัวโรมสระงาอีนงาตุบิดาพิเศษข้ากาลาดงาที่เป็นรามยาสอบยาทำยาได้ขังเงเรที่ดูหอมอยู่เดบิเมนาสระงากรันพิเคเรเอร์เอร่าริจิลุชิตุมีระบวกันนี่กอร์มาบูรับเชลาร์เองทีมีเมนาบวกันนี่บีโรกอร์มาบูรับเชลาร์เองสักดูเรื่องของเนี่ยมาพันสเวลันตัวเราสักทำเยรีสุดเลยที่เบียวตัวถ้ากูทีที่ฉันจะวิปัสสนาเนี่ยเมียนเนี่ยมาชูในมือสุยนั่นแต่ละวันอับเชตัวพอวันตันเดียกูยุ่งชีเล็กหันเนี่ยพระบิดาเรียนี่เนี่ยตัตระวาระพิภูดามัลลุเอริตัตระเวทเลดอนเนี่ยเออตัตระกูชาวมุยาเด็กกันหรอผ่านเนี่ยชาวยามเลลุสิเจ้าเนี่ยจูบน้าเลอเส้นยิ่งต้องได้ชิมพิจนาเนี่ยชาวเลลุยาเลยตระวาสุรากูเล่มขามเนี่ยชาวนั้นนับมีอุตสาหีเลยถ้าว่าบริษัทอุปมาเมื่อสัปยาห์ก็โหระนี่คงชดใช้จริงอีว่ามีดัตตาเกวัลตาทุกเขขันตาตมุริโยหดีเกวัลทุกเขขันตาสักเกวัลสุราเกวัลตาทุกเขขันตาทุกเขขันตาสุราเสียงสุเกวัลสุราแต่เด็กตระวามาบ่าวชาวนาสุเรทุกขาสุพิบลาเจนุติรุโหระอดีตเนี่ยมางาพิจารณาเลยมาบ่าวตู้พิจารณาเลยมาบ่าวแต่เราว่าพิจารณาลุบย่อละเลยมาหอบผู้ตัวเดิมมันรวยมันเก่งน่ารู้ตั้มูเรียตั้มูดีติสับไปมาสโรชิงาดีเด็กดงาพับเชคเร่งางาเสด็จมาสับปองในเด็กขาจาโรตีริวัสสโรชิช่วยกงดีบวกงาหาอะไรดงาเป็นยาสีช่วยกงดีพิจารณาโลภะจีเนยเยกงดีกะทิวระผิดแค่เนซออะไรอ่ะตตระวาระเวกูยောက်สิดิบ่ถ้าไอ้นี่ลุบ่ပြောลุแลบ่ผิดผู้อเปียวนี่เนี่ยก็ပြောออกมาเวเนาะไอ้นี่อเปียวอเปียวเนี่ยอติสร่าบ่ดุดับผู้ยานนะปกโกเนี่ยแหละเวถ้าบ่ดุติงงานโดซองาติงงานโดပြောถ้าบ่ดุตะไบดงซองาตะไบโดပြောရှုံးနိုင်ရဲ့တပိတ်လို့ပြောလို့မရဘူးခန္ဓာရဲ့တပိတ်လို့ပြောလို့မရဘူးလေ
ti pisi ka bdu pisi do so a shin tari buddha ya pisi ti tabai ka bdu tabai do shin ananda ya tabai a lu do pi da tamudi tissa bai ga pyo da ai tamudi tissa ko aman de ya phi yu lai da ne de pyai ne tatara au se da taku be yauk twa do da no era lo a praisa do ba ko na long twin shin nyin nai ma lo twa ma phi de da mo Kisana kuda dogma. Kisana kuda sore yahanga yasa biago mi shaude. Tama deiti mano amienu suni jabare de. Pelu adainda ne miema tama deiti pshipa le. Tu mi gonia kisana kuda dogma adu mita. Eriwam yasa bia pshibu nga apshiro so. Twaya niti do ko kisa na loko yibu yi na are. Loka sura tanda loka opiora. Luri nandi jamari. Tanda loka jiha are. Adwi amin nakubo ma biti biro ni jare. Tanda loka jiha amin namiu shi ni jare le piora. Twaya niti do. Amin namiu bo ma yati ni jare. Madu nyi re amin namiu bo ma. တမျိုးမျိုးပေါ်မှာယက်တိနေတယ်။ဘာလဲလို့ဆိုရင်အဋ္ဌိတာဆိုတာနတ္ထိတာဆိုတာအဋ္ဌိတာဆိုတာသာဝရရှိနေခြင်းနတ္ထိတာဆိုတာသာဝရချုပ်ငြိမ့်သွားခြင်းသာဝရရှိနေခြင်းဆိုတာတတ္တတာသာဝရချုပ်ငြိမ့်သွားခြင်းဆိုတာဥစ္စေတာအဲ့ဒါကိုတဘာဝ တရားကိုတဘာဝတရားတိုင်းထားလိုက်မှလွတ်ခင်းနေသွားတဘာဝတရားတိုင်းမြင်နိုင်မှလွတ်ခင်းနေအဲ့ဒါကိုတတဝါလို့သွားပြီးတော့တွေးလိုက်တာနဲ့တပြိုင်နဲ့ဒီနှစ်ခုတစ်ခုနဲ့ညှိသွားပြီတဘာဝကိုလက်ခံလိုက်တာနဲ့တပြိုင်နဲ့ဒီနှစ်ခုကညှိသွားပြီတဘာဝတရားတက်တက်တာဖြစ်တယ်ဆိုမှလွတ်နိုင်တယ်ပေါ့ ရှုံးနံတက်တက်တာလို့ဆိုတာလက်ခံမှာဖြစ်နိုင်တယ်ရှုံးနံမဟုတ်ဘဲနဲ့ယုံနံနဲ့မှာတရားထဲလိုက်တာနဲ့တပြိုင်တည်းဒီနှစ်ခုတစ်ခုနဲ့ညှိသွားပြီအဲ့ဒါဆိုလို့ပေါ့နော်ညှိသွားတာနဲ့ဘာဖြစ်တုံးသတ္တဝါရတမားကဘဝညီငွေဖို့တရားဟောတဲ့အခါမှာကြောက်တယ်ဆိုတော့ ဘုရားဘာသာတွေနိဗ္ဗာန်ကိုဆုတောင်းမဲ့ဆိုအေလာအခုနိဗ္ဗာန်သွားရအောင်ဆိုရင်တော့စဉ်းစားနေကြအောင်ပါပဲဘဝပေါ်မှာတွေ့တာတဲ့တဏ္ဍာကကြီးတယ်လေချက်ချင်းကြီးသွားရမယ်ဆိုရင်စဉ်းစားအောင်ပါပဲဘာနဲ့သွားတွေ့တာတော့ဆိုငါမဖြစ်တော့ဘူးလားဆိုငါဆိုတဲ့အတွေးလေးနဲ့တွေ့လိုက်တဲ့အခါကျတော့သူကြောက်သွားတယ်ဘုရားဘာသာတွေကဆိုတီတီ ဘဝရှိတို့တဲ့ငူတသတ္တဝါရလက်ခံထားတဲ့ပုဂ္ဂိုလ်ကတရဝါအနေနဲ့စဉ်းစားလိုက်တာနဲ့တပြိုင်တည်းကြောက်တယ်နိဗ္ဗာန်ဆိုတာကိုကြောက်သွားတယ်ထာဝရချုပ်ငြိမ့်သွားတယ်ဆိုတာကြောက်တယ်တခါဥစေရတမားရေကြတော့သူကဘဝမရှိတာကိုကျင့်တတ်တဲ့ဝိဘဝတဏ္ဏတို့မှရှိတယ်အဲ့တော့သူတို့ကြတော့ ဖေးရမမပြဲဘူးဆိုတဲ့ခံယူချက်ကတစ်ခုသေသွားရင်နောက်တစ်ပါးမှမဖြစ်တော့ဘူးဆိုတဲ့မှားရွေးနဲ့အမြင်ကတစ်ခုအကြောင်းရှိနေရတဲ့တန်းနဲ့မဖြစ်ဘူးလို့ယူဆတာကမှားရွေးနေတာဖြစ်တယ်ပြောရမှာကတော့အကြောင်းရှိနေသေးရင်ဖြစ်အောင်မယ်အကြောင်းချုပ်ငြိမ့်သွားရင်မဖြစ်တော့ဘူးဒါမှအမှန်ရသူကအကြောင်းကိုထည့်မသွင်းမစင်သာတော့ဘူး အာတိရင်နောက်ထပ်ပြန်မမွေးတော့ဘူးဘဝဆိုတာတစ်ခါပဲသိပြီးတာပဲဆိုတဲ့အမျိုးကြတော့သူကသဘာဝတရားကိုကြောသွားတာဖြစ်တယ်လွန်သွားပြန်တယ်သူကြတော့ဥစေရတမဟောတန်တတတမကဘဝချုပ်ငြိမ့်မှုဟောရင်ဆိုရင်သူကကြောက်တယ်ဥစေရတမကြတော့စနစ်တကျဘဝချိန်ငြိမ့်မှုဆိုတဲ့အခါကြတော့သူက တရားမကျင့်မနဲ့အလို့လျောက်ချုပ်ငြိမ့်သွားတဲ့သဘောမျိုးကိုယူဆသည့်အတွက်ကြောင့်
ตบะวะเตจ่อลงตั๋วเปะเนี่ยตุจ๋าเนาะอะร่อล้ํามันบ่ไม่อยากเนี่ยเนี่ยนุ๊ซะลงอ่ะล้ําฉ่อตั๋วเลยล้ําฉ่อตั๋วเลยเอ้อเจ้าผมเมษัพพะปฏิสัตตุบะฮ้อได้คําว่ากิสณะกุฏะยะหังกูมิสีนะธรรมันติติติเลยอะเลลังก็นี่ก็ฮ้อมั้ยอัตถิฏะแลไม่หุบนัตถิฏะแลไม่หุบเนาะถ้าว่าผิดถ้าว่า ဖြစ်နေတယ်ဆိုတာမဟုတ်ဘူးဘာလို့လို့ဆိုရင်အကြောင်းချုပ်ရင်ချုပ်တယ်အကြောင်းချုပ်တဲ့အခါချုပ်တာကိုကြည့်ပြီးသာဝရတည်မြဲတယ်ဆိုတာမဟုတ်ဘူးနောက်သာဝရရှိနေတယ်ဆိုတဲ့သတ္တရာလည်းမဟုတ်ဘူးဘာကြောင့်လဲအကြောင်းချုပ်ရင်ချုပ်လို့ချုပ်တာကိုကြည့်လိုက်လို့ရှင်ဘာမဲ့ပရိသတ်သူဥပ္ပမချုပ်တာတွေကိုပြလိုက်လို့ရှင်သာဝရရှိနေတယ်ဆိုတာမဟုတ်ဘူးချုပ်တယ်ချုပ်ငြိမ့်နေ ပရိသတ်သောဥပ္ပမပတိလောမပရိသတ်သောဥပ္ပကတတ္တဝါရကိုဖယ်တာပဲ။အော်အနုလောမပရိသတ်သောဥပ္ပအဲ့တော့အနုလောမပရိသတ်သောဥပ္ပဆိုတာအဖြစ်ကိုပြောတာ။အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏနောက်ဆုံးမှာဧဝမေတ္တကေယောလတ္တဒုက္ခကနတ္တသမှုရေယောဟောတိ အကြောင်းရှိလို့အကျိုးတွေဖြုတ်ဖြစ်နေတယ်ဆိုတာကိုကြည့်တော့တတ္တဝါရကိုဖယ်လိုက်တာပဲဒါမင်းချုပ်ငိမ့်သွားတယ်ဆိုတာမဟုတ်ဘူးအကြောင်းရှိလို့ဖြစ်နေတာဒါတတ္တဝါရသမားကိုအနုလောမပရိသတ်သောဥပ္ပတ်နဲ့သူ့ကိုအမြင်မှန်ရစေတယ်တခါပတိလောမပရိသတ်သောဥပ္ပတ်ကြတော့ဘာပြောလို့ဩဥစ္စေတဝါရသမားကိုမြင်မြန်ရစေတယ်နော် အကြောင်းရှိနေလို့ရှင်ဖြစ်နေဥမှာဖြစ်တည်အတွက်ကြောင့်အနုလောမပရိသတ်သောဥပ္ပကဩစေရဝါရသမားကိုမြင့်မှန်ရစေတယ်ပတိလောမပရိသတ်သောဥပ္ပကြတော့သူကမဖြစ်တဲ့အပိုင်းကိုပြောတာအကြောင်းမဖြစ်ရင်အကျိုးတွေမဖြစ်တော့ဘူးအဝိဇ္ဇာယတွေးဝအတိတဝိရာကနိရောဓသင်္ခါရနိရောဓအဝိဇ္ဇာချုပ်ရင်သင်္ခါရချုပ်တယ်သင်္ခါရချုပ်ရင် ဝိညာဏချုပ်တယ်ဝိညာဏချုပ်ရင်နမရုပ်ချုပ်တယ်နောက်ဆုံးမှာဧဝမေတ္တကေဝရတ္တဒုက္ခခန္ဓတ္တနိရောဓဒုက္ခအစုချုပ်တယ်လို့အဲ့ဒီဟာကချုပ်တာတွေကိုပြသည်အတွက်ကြောင့်သာဝရမြဲတယ်ဆိုတဲ့တတ္တရာဝါဒီကိုတတိပေးလိုက်တာပဲအော်မင်းထင်နေတာမဟုတ်ဘူးအကြောင်းချုပ်လို့ရှိရင်ချုပ်ကိုချုပ်တယ်သာဝရမြဲတယ်ဆိုတာမဟုတ်ဘူး အဲ့တော့အချင်းညုတ်မှတ်မယ်ဆိုလို့ရှိရင်အဖြစ်ကိုပြောတဲ့အနုလောမပရိသတ်သောဥပ္ပတ္တိဥစေရဝါရရဲ့အယူအဆကိုပဲဖယ်ရှားတာပဲဖြစ်တယ်အချုပ်ကိုဖော်ပြတဲ့ချုပ်ငိမ့်မှုကိုဖော်ပြတဲ့ပฏิလောမပရိသတ်သောဥပ္ပတ္တရားဒေသနာသည်တတ္တဝါရီကိုလမ်းမှန်ကိုရောက်စေတယ်သူဆိုလိုတယ်နော် အဲ့ဒါကိစ္စနကုတ္တသုတ်ပါမြတ်စွာဘုရားအဲ့ဒါလို့ရှင်းပြတာတမဋ္ဌိဆိုတာအဲ့တော့ဒီကြားတဲ့ကသွားမှသူကတမဋ္ဌိဖြစ်မယ်အဲ့တော့ကြားတဲ့ကဆိုတာတတဝဆိုတဲ့အယူဆအရင်ဖယ်ရမယ်တတဝဆိုတာမရှိဘူးယုံနဲ့နာမရှိတယ်အဲ့ဒီယုံနံသည်အကြောင်းရှိရင်ဖြစ်မယ်အကြောင်းချုပ်ရင်ချုပ်မယ်အဲ့တော့အကြောင်းရှိရင်ဖြစ်တယ်လို့ဆိုသဖြင့်ဥစေတာမဟုတ်ဘူး အကြောင်းချုပ်ရင်ချုပ်တယ်လို့ဆိုသဖြင့်တတ္တရာမဟုတ်ဘူးဆိုတာဒီနှစ်ခုဖယ်တာပဲเนาะအဓိကအဲ့ဒီနှစ်ခုအဲ့တော့ဘုရားဗုဒ္ဓရိနဲ့အလွန်နီးတဲ့တတ္တရာဝါရကမြတ်စွာဘုရားလက်ထက်တုန်းကတာတိဆိုတဲ့ယဟန်ကတတ္တရာဝါရကိုဂိုင်းဆွဲပြီးတော့ပြောခဲ့တယ်မြတ်စွာဘုရားရှင်းပြတာတောင်သူလက်မခံနိုင်လောက်ဖြစ်သွားတယ်အဲ့တော့ဘုရားရှိတုန်းမှာပဲ ဒီတတ္တရဝါရပေါ်နေတယ်။ယဟန်တန်ကတွေအုပ်စုထဲမှာတတ္တရဝါရပေါ်တယ်။တာတိယဟန်ကစာတော့မတတ်ဘူး။အပိဓမ္မာမတတ်ဘူး။ဒါပေမဲ့လို့သူကစာတကပါဏကစတိုရီတွေကိုစိတ်ဝင်စားတယ်။စာကြောင်းတွေနားထောင်တယ်။အဲ့စာကြောင်းတွေနားထောင်မှမရတော့ဘာဖြစ်တော့။နော် ရှိခင်နှုံကဟိုဘွားတော့ကသူ့မိသားစုတဲ့ဆိုတာငါဖြစ်ခဲ့တယ်ဆိုတဲ့ဇပ်ပေါင်းတေမိမင်းဆိုတာငါဖျားဖြစ်ခဲ့တယ်ဆိုတဲ့ဇပ်ပေါင်း
အဲ့ဒါတွေကိုကြည့်ပြီးတော့သူကရဲတယ်ဆိုတဲ့အယူဆတစ်ခုသူ့မှာပေါ်လာတယ်အဲ့တော့ယုံနဲ့နံနှမျိုးရှိတဲ့ထင်မယ်ရုပ်ခန္ဓာကိုကြီးမမြဲတာတော့လူတိုင်းကမျက်စိမြင်နေကြတယ်မျက်စိနဲ့မြင်လို့ရတယ်ပေါ့ဘာလို့လို့ဆိုရင်လူတွေရဲ့ physical body ကြီးကမြေမြုပ်တင်းကျွံပြစ်ကြတာအဲ့တော့ရုပ်ဟာမမြဲဘူးဆိုတာတည်တယ်ဘယ်နေရာမှာသွားပြီးတော့ညှိနေတော့ဆိုတော့ဝိညာဉ်ဆိုတဲ့ဝိညာဉ်ကောင်လိပ်ပြကောင်ဆိုတဲ့လူရဲ့စိတ်နဲ့ပတ်သက်ပြီးတော့နန္တရားနဲ့ပတ်သက်ပြီးတော့တတ္တရာဖြစ်နေတာတည်းအဲ့တော့သာတိယဟန်ရဲ့တတ္တရာဝါရအဲ့ဒါနဲ့ပတ်သက်တာသူကနော်ရုပ်ကဏ္ဍကြီးမမြဲတာ तू သိတယ်နန္တရားတွေကြတော့စိတ်လေးကတော့ तू ကရှိနေတယ်လို့ तू ကယူဆတယ်အဲ့ဒါကို तू ကရဟန်းတန်ဃာတွေရဲ့ချာမှာ तू ပြောတော့ဆိုတတိဝိတံဝိညာဏံတန္တဝတိတန္တရတိအနိညာနဲ့ तू ပြောတဲ့တကားလေးကတတိဝိတံဝိညာဏံတန္တဝတိဒီဝိညာဉ်ဟာတဘွားနေတဘွားပြေးနေတာတိဘွားကနေအဘွားကိုသွားတာတန်တရတိတန်တရာထဲမှာသူပဲလှည့်ပတ်နေတာရုပ်ခန္ဓာကြီးကတော့မြှို့ပြနေရတယ်မြေမြုပ်တင်းမြုပ်ပြနေရတယ်ဒါပေမဲ့လို့ဝိညာဉ်ဆိုတဲ့အသိစိတ်တရားဒီဘွားသိသွားရင်နောက်ဘွားဖြစ်ပြန်တယ်ဝင်စားတယ်ဆိုတဲ့စကားလုံးနေလို့ပေါ့တော့နောက်ဘွားပြန်ဖြစ်ပြန်ဝိညာဉ်ကဝင်စားတယ်ဆိုတော့ဝိညာဏဆိုတာတော့စိတ်ကိုပြောတာပါ။တိစိတ်ကိုပြောတာ။အဲ့တော့လူတွေကရှုံးနဲ့ပတ်သက်ပြီးတော့ရှင်းလင်းပြတ်သားတော့လည်းပဲ။နန္တရားနဲ့ပတ်သက်တဲ့အခါကျတော့မမြင်ရသေးတဲ့အတွက်ကြောင့်ကြည့်မိဘသူဝိညာဉ်ဗမာတွေကလည်းဒီဝိညာဉ်ဆိုတဲ့စကားလုံးကိုသုံးပြီးတော့ဝိညာဉ်ကထွက်သွားတယ်။ဝိညာဉ်ကပြန်ဝင်စားတယ်လို့သူတို့ယူဆရဖြစ်တာ။အဲ့ဒီဝိညာဉ်ကိုပဲအတ္တဆိုတဲ့အသုံးနဲ့သုံးတာပဲ။ဒီဝိညာဉ်ကိုပြောတာပဲ။အုံးစိတာမရသမားကြတော့ဝိညာဉ်ကိုမပြောဘူးရုပ်ကိုပဲပြောလိုက်တာ။ရှုပ်ခန္ဓာကိုကြီးကတည်လို့ရှိရင်မြုပ်ပြလိုက်ရတာဆိုတော့အုံးစိတာဝါရသမားကစိတ်ကိုခင်ဆိုင်ဘူးရုပ်တရားကိုပဲခင်ဆိုင်တယ်။ရှုပ်ကိုပဲသူကချိန်ပြီးတော့မမြဲဘူး။အုံးစိတာတည်ရင်ပြီးရောဆိုတာရုပ်ပိုင်းဆိုင်ရာနဲ့ပတ်သက်တယ်ပေါ့သူက။သူမမြင်ရတဲ့နန်းနေနဲ့ပတ်သက်တယ်သူကเนาะအဲ့တော့သာတိယဟန်ရဲ့တတ္တဝါရကအားလုံးဆိုသူကယဟန်တန်ဃာရဲ့ဈာမသူပြောတယ်တတိဝိတံဝိညာဏံတန္တဝတိတတိဝဣတံဝိညာဏဟောဒီဝိညာဉ်ပဲဒီဘွားမှာဖြစ်နေတဲ့ဒီဝိညာဉ်လေးဟာတန်တရာထဲမှာသူ့ပဲတဘွားကနေတဘွားသွားနေတယ်။တန်တရာထဲမှာလဲနေတယ်။အနှညာတခြားမဟုတ်ဘူး။လူသေးသွားပြီနောက်တစ်ဘွားရောက်သွားတာဒီစိတ်။ဝိညာဉ်လေးပဲ။ဒီဝိညာဉ်သည်ဒီဝိညာဉ်သည်ပင်နဲ့တန်တရာထဲမှာတဘွားကနေတဘွားသွားတယ်။ဘဝထို့တို့မှာလက်ပတ်နေတယ်။တခြားဟာကလက်ပတ်တာမဟုတ်ဘူးဝိညာဉ်လက်ပတ်တာ။ဒါသာတိယဟန်ကအဲ့လိုဆွဲလန်းနေတယ်သူစိတ်ထဲမှာဒါအတီးယူထားတာအဟုတ်ထင်ပြီးတော့အတီးယူထားတာအဲ့တော့ဘုရားဘာသာအများစုကလည်းပဲစကားလို့မဟုတ်ပဲနဲ့တမန်ပြောမယ်ဆိုလို့ရှိရင်အဲ့ဒီဘက်ကိုပို့လဲလဲတယ်ဆိုတာနိစ္စနေနော်နိစ္စနေဝိညာဉ်ခေါ်ဝလိပ်ပြာတို့လူဝင်စားတယ်လို့သိသွားရင်ဝိညာဉ်ကအိညာဉ်ပေါ်အိမ်မောမစင်ဘူးဆိုတာလေလို့နောက်ဘဝဆိုတာလေနဲ့တတရဝါရဘက်ကိုအတောကိုနိစ္စတယ်ဝိပဿနာတရားအာမထုတ်ဖူးဘူးဝိပဿနာအမြန်မရှိဘူးဆိုလို့ရှင်တကယ်တတရဝါရဖြစ်တယ်ဘုဒ္ဓံတရဏခိသမိလို့ဆိုပေမဲ့လို့ဒီမြတ်စွာဘုရားရဲ့မစ္စိမဝါတိ
အလဲနဲ့ဟောတဲ့ပရိစ္ဆသဘောပါဒဆိုတာအမှန်တမ်းတိတ်မွေးသည့်အတွက်ကြောင့်တခုပဲလဲသွားတယ်များသောအားဖြင့်တတ္တရပဲလဲသွားတယ်ဘုရားဗတာရီတတ္တရနဲ့နိစ္စနေနော်နိစ္စတယ်အဲ့တော့ပြောင်းအောင်လုပ်ဖို့ဆိုတာကြတော့ဝိပဿနာတရားအထောက်အမှာပဲဝိပဿနာဉာဏ်အမြင်နဲ့မြင်လာပြီဆိုမှတတ္တရဆိုတာပြောင်းမှာအဲ့လိုဆိုတော့မြတ်စွာဘုရားကသူ့ကိုခေါ်မေးတယ်မင်းပြောတဲ့ဝိညာဉ်ဆိုတာဘယ်ဟာလဲထင်ရှားမင်းပြောတဲ့ဝိညာဉ်ဆိုတာဘယ်ဟာလဲကတမန္တံသာတိဝိညာဏသံသရာထဲမှာလိပတ်နေတယ်ဆိုတော့ဝိညာဉ်ဆိုတာမင်းဘာကိုပြောတာလဲဘယ်ဟာကိုပြောတာတုံးဆိုဘုရားကသူကရှောက်တယ်ယောယံဘန္တိဝထောဝိတိယောစကားပြောစီတတ်တဲ့အရာနော်ဝတ္တောစကားပြောတတ်တယ်ဝိရိယခံစားတတ်တယ်စကားပြောတယ်ဆိုတာကာရကဝိရိယဆိုတာဝိရကဆိုလိုတာကကာရကနဲ့ဝိရကပြုလုပ်သူနဲ့ခံစားသူသူဆိုလိုရင်ဝတ္တောဝိရိယတတရတတရကလျာဏကလျာဏပါပကဏံကမ္မနံဝိပကံပဋိတဝေဒိတိထိုးထိုးပုံမဝမှာကိုလုတ်တဲ့ကံတရားရဲ့အကျိုးကိုခံစားတယ်ဝိရကအဲ့တော့ပြုလုတ်သူနဲ့ခံစားသူဘသူကပြုလုတ်တာတော့ဒီဝိညာဉ်ကပြုလုတ်တာခံစားတာဘသူလဲဒီဝိညာဉ်ကပဲခံစားတယ်လို့ဒါသူ့ယူဆအဲ့လိုပြောတယ်ဒါကလည်းလွဲမစရာအများကြီးရှိတယ်လေ။မြတ်စွာဘုရားတရားတော်ကိုတည်တည်ချာချာဟိုစဉ္ညင်သုံးသပ်မှုမရှိဘူးဆိုရင်အပေါ်ယံလေးကပြုလို့သူနဲ့ခံစားသူရိုးရိုးလေးစဉ်းစားလိုက်ဒီဘဝကုသိုလ်လုပ်တဲ့နတ်ဘဝကြတော့လူဘဝမှာချမ်းသာရတယ်ချမ်းသာခံစားရတယ်နော်ရှေးဘဝတုန်းကဒါနကောင်းမှုလုပ်လို့ခုဘဝမှာတထည့်ဖြစ်တယ်ဆိုဇာလန်နေရာလည်းရှိတယ်လေကောင်းတာလုံးလို့ကောင်းတဲ့ဘဝရောက်တယ်ဆိုတာအဲ့ဒါကောင်းတာလုံးလို့ကောင်းတာဘဝရောက်တယ်ဒီလူကတော့လူဆိုးဆိုးတာတွေမကောင်းတာတွေလောက်ခဲ့လို့သူကငရဲကြတယ်ဆိုအဲ့ဒီနေရာမှာလှုပ်တာဘာလို့လဲလူဖြစ်တာဘာလို့လဲချမ်းသာဒုက္ခခံစားတာဘာလို့လဲမကောင်းတာလှုပ်တာကဘာလို့လဲခံစားမကောင်းတာလုပ်လို့ငရဲပုံမှာဒုက္ခခံရတာဘာလို့လဲအဲ့ဒီနေရာမှာပုဂ္ဂိုလ်ဆိုတာကိုသွားတွေ့လိုက်ရင်တရားဝါဆိုတာသွားတွေ့လိုက်လို့ရှိရင်ဒါတတဝါရဖြစ်သွားပြီအဲသူကအလုံးကိုသိမ့်မွေးတဲ့တရားတော်ဒီတရားတော်ကလွယ်လွယ်နဲ့တော့ဒီလမ်းစဉ်ကိုရှောင်လွှဲဖို့မလွယ်ဘူးဘာလို့လဲဆိုအပြောမှာဒီတိုင်းပဲပြောနေအတိတ်ဘဝတုန်းကသူမကောင်းတာလုပ်လို့အခုဒုက္ခတွေခံနေရတယ်။အတိတ်ဘဝတုန်းကကုသိုလ်ကောင်းမှုတွေလုပ်လို့အခုသူချမ်းသာဒုက္ခရနေတယ်ဆို။လုံးသူခံစားသူဒီနှစ်ခုတွေ့နေတယ်။အဲ့တော့ဝိပဿနာဉာဏ်နဲ့ကြည့်လိုက်တဲ့အခါမှာလုံးသူဆိုတာမရှိဘူးခံစားသူကလည်းမရှိဘူး။လုံးသူဆိုတာအကြောင်းတရားဖြစ်မှုကိုသာလုံးသူလို့ခေါ်တာခံစားသူဆိုတာအကျိုးပေါ်တာကိုပဲခံစားရတယ်လို့ပြောတာလို့အဲ့ဒီလိုကိုမြင်နိုင်မှထိဇာလန်ကလွတ်မှာထိကွင်ကလွတ်တော့အဲ့တော့တရားဝါဆိုတာကိုမဟုတ်တော့ပဲနဲ့ပြုလို့သူဆိုတာမရှိဘူးနော်ကမ္မတ္တကာရကောနတ္ထိဝိပါကတ္တသဝိရကောကမ္မတ္တကာရကောကံတရားကိုပြုလို့သူဆိုတာနတ္ထိမရှိဘူးဝိပါကသသဝိရကောအကျိုးတရားကိုခံစားသူဆိုတာလည်းမရှိဘူးသုဒ္ဓဓမ္မပောတန်တိအကြောင်းတရားနဲ့အကျိုးတရားတသက်သာလင်းဖြစ်တယ်ဟောဒီအမြင်မြင်မို့ရအမှန်တမ်းခဲနေတာအလွယ်လွယ်လွယ်လေးနဲ့တော့မမြင်နိုင်ဘူးတရားနော်အဲ့ဒါကိုမြတ်စွာဘုရားရှင်းပြတာရှင်းပြမှာမြတ်စွာဘုရားရှင်းပြတဲ့အခါတော့ဒီတသက်တာမဟုတ်ဘူးဆိုတာကိုသိလာတယ်ပါတိယံကအဲ့ဒီတိုင်းပဲနော်လှုပ်သူဘသူကလှုပ်တော့ဒီစိတ်ကပဲဒီနန္တရားတွေကြောင့်လှုပ်တယ်ကောင်းတာလှုပ်တယ်မကောင်းတာလှုပ်တယ်
ကောင်းတာလုပ်လို့ကောင်းတာခံစားရတယ်မကောင်းတာလုပ်လို့မကောင်းတဲ့ဆင်းတုက္ခခံစားရတယ်အဲ့ဒါကိုရှင်းပြရတယ်စကားပြောတတ်ပြီးတော့ခံစားတတ်တဲ့ပုဂ္ဂိုလ်ပါတဲ့တတရတတရကလျာဏပါပကဏံဓမ္မနံကလျာဏပါပကဏံကမ္မနံဝိပါကံပဋိသံဝေဒီတိအဲ့ဒီဝိညာဉ်ဟာ ကုသိုလ်ကံရဲ့အကျိုးအကုသိုလ်ကံရဲ့အကျိုးတွေကိုသူပဲခံစားတာသူပဲလုပ်တယ်သူပဲခံစားတယ်ဒါဖျားဟောတဲ့အခါမှာလည်းပဲရှိတယ်လေကမ္မတကဘိက္ခူသတ္တာကမ္မတာရာကမ္မယောနိကံကိုလုံးထကိုခံရတဲ့ဆိုတဲ့စကားလည်းရှိတယ်အဲ့ဒါကိုသတ္တဝါရရှောင်လွဲဖို့ကြတော့ဝိပဿနာဉာဏ်မှာပါပဲနဲ့ရှောင်ဖို့ခက်တယ်နော်အဲ့ဒါဝိပဿနာဉာဏ်ကလုတ်သူနဲ့ခံစားသူမရှိဘူး သို့တော့တရဝရရဲ့ယူဆဝဟာရအနေနဲ့ရှိနေတယ်ရှာနာတွေကလည်းပြောတယ်ငါလို့ပြောတယ်နော်ငါလို့ပြောတယ်ငါဟာလို့လည်းပြောတယ်ရှာနာပုဂ္ဂိုလ်ဒါဘသူလဲဆိုတော့ငါဟိရှာနေချင်းချင်းပဲအရှင်ဘုရားဘသူလဲငါသာရိပုတ္တရာပဲငါလို့ပြောတာပဲရှင်ဘုရားဒီသဘိကဘသူသဘိတုံးအဲ့ဒါငါသဘိ ငါလို့လည်းပြောတယ်ငါဟာလို့လည်းပြောတယ်ဒါအပြောအနေနဲ့တော့ဟုတ်တယ်နော်ဒါသမုဒိသစ္စာပိုင်းမှာမှန်တယ်မှားလားလို့ဆိုမမှားဘူးမှန်နေတယ်သို့တော့အတိညာဘိုင်းကြတဲ့အခါကြလို့ရှင်တကယ်အမြင်ကြတော့အဲ့ဒီသမုဒိသစ္စာကိုကြော့ဖြတ်ပြီးတော့ဒါကြောင့်မို့ဝိပဿနာဆိုတာမတူတဲ့အမြင်မြင်မှုလို့တယ်နော်ဝိဆိုတာထူးထူးခြားခြားပဿနာအမြင်တာ ပတိဝေဒါဆိုတာထိုးဖောက်ပြီးမြင်တာအပေါ်ယံမြင်အဲ့တိုင်ပဲထိုးတွင်ပြီးတော့အတွင်းကြကြမြင်ပြီးဆိုရင်ဒါပတိဝေဒါလို့ခေါ်တာအဲ့ဒီပတိဝေဒါဖြစ်ဖို့ရကြတော့ခေရင်သွားတယ်အပေါ်ယံမြင်တာလွယ်သမုဒိသစ္စာပိုင်းမှာအပေါ်ယံနဲ့ပဲပြောနေတယ်အဲ့တော့တတိယဟန်ရဲ့တတတဝါဒသူကလျှောက်တယ်ဒီဝိညာဉ်လေးဟာ တဘွားနေတဘွားကုပြောင်းနေတယ်တခြားမဟုတ်ဘူးဝိညာဉ်ကိုတတ္တရာလို့သူယူဆတယ်ကျုံချီတယ်မြတ်စွာဘုရားမင်းဘယ်ဝိညာဉ်ပြောတာတုံးဆိုရွာယံပန္တိဝတ္တောဝီရိယောတတ္တရတ္တရခံစားတတ်တဲ့ဝိညာဉ်ကိုသူကပြောတာပြုတ်လုပ်တတ်တဲ့ဝိညာဉ်နဲ့ခံစားတတ်တဲ့ဝိညာဉ်ဒီနှစ်ခုကိုပြောတာဉာဏ်တွေသူမပြောဉာဏ်နဲ့နန္တရားတွေကိုမပြောပဲနဲ့ဒီပြုတ်လို့သူနဲ့ခံစားသူပြုတ်လို့တတ်တဲ့တရားနဲ
တယ်ဝိညာဉ်ပေါ်မှာတော့သူကဆွဲပြီးတော့ပြောတယ်အဲ့တော့သူ့ကိုမြတ်စွာဘုရားဘလို့ရှင်းလဲဆိုမြတ်စွာဘုရားရှင်းပုံကပဋိစ္စသမုပ္ပန္နံဝိညာဏံမြတ်စွာဘုရားဘယ်တော့ဖြစ်ဖြစ်ဟောတာပဋိစ္စသမုပ္ပန္နံဝိညာဏံဝိညာဏဆိုတဲ့စိတ်ဟာပဋိစ္စသမုပ္ပန္နအကြောင်းရှိမှဖြစ်လာတာအကြောင်းကိုဆွဲပြီးမှဖြစ်တာအမြဲဖြစ်နေတာမဟုတ်ဘူးနော်အမြဲဖြစ်နေတာမဟုတ်ဘူးအကြောင်းဆွဲမှအကြောင်းကိုမှီလိုက်မှဖြစ်ရတယ်အဲ့တော့အကြောင်းကိုမမှီရင်မဖြစ်ဘူးဆိုတဲ့အဓိပ္ပာယ်လည်းပါတယ်အဲ့ဒါကိုမြတ်စွာဘုရားကထပ်ရှင်းတယ်အညတရပစ္စယနတ္ထိဝိညာဏတသံဘောအကြောင်းကင်းပြီးတော့ဝိညာဉ်ဖြစ်တဲ့ဆိုတာမရှိဘူးအဲ့တော့အကြောင်းကိုမှီမှဖြစ်ရတယ်ဆိုတာသာဝရဆိုတာမဟုတ်ဘူးဆိုတာဒါရှင်းသွားတယ်နော်ဒီဟာရှိလို့ဒါရှိရတယ်ဆိုတာအဲ့တော့ဒီဝိညာဉ်တွေကသာဝရရှိနေတာမဟုတ်ဘူးဒီအကြောင်းတိုင်ဆိုင်လို့သူပေါ်လာတာအကြောင်းကြောင့်ပေါ်လာတာဆိုတာ ਨੇ မြတ်စွာဘုရားရှင်းဥပမာဆိုတော့စီကသူ့အတူနေလို့ရှိရင်စီတန်မထွက်ဘူးအတန်းဆိုတာမရှိဘူးနော်အတန်းကထွက်မလာဘူးသို့တော့လက်နဲ့ပုတ်လိုက်မယ်ထုံနဲ့တီးလိုက်မယ်ဆိုရင်အတန်းထွက်လာတယ်အဲ့ဒီအတန်းသည်အကြောင်းကိုမှီပြီးတော့ဖြစ်တာအကြောင်းကပါလေစိတ်မျက်နှာပြင်းရှိတယ်စီတီးတဲ့လက်ရှိတယ်တီးတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒီဒီအကြောင်းသုံးခုစုံမှစီတန်ထွက်လာတာအဲ့ဒါတို့ပဲလူတွေရဲ့
ဝိညာဉ်ဆိုတာသာဝရရှိနေတဲ့အရာမဟုတ်ဘူးအကြောင်းပေါ်တဲ့အခါမှာဖြစ်လာတဲ့အရာသာဖြစ်တယ်ဆိုတေချာစဉ်းစားကြည့်လိုက်မယ်ဆိုရင်အကြောင်းကြောင့်ဖြစ်တယ်ဆိုရတဲ့သူကအမြဲဖြစ်နေတာမဟုတ်ဘူးဆိုတာထင်ရှားတယ်နော်သူပြောတာဒီဝိညာဉ်လေးကပဲတဘွာလုံးလျှောက်သွားနေတယ်တန်တရာထဲမှာလျှောက်လဲနေတယ်လို့ပြောတာဒီစိတ်ပဲလို့သူကပြောတာခြားထဲမှာကွဲပြားခြားနှံ့သွားတဲ့အလားတူတွေကို तू မသိဘူးမစဉ်းစားတာဩနော်မစဉ်းစားတော့ तू ကအဲ့ဒါလို့ပြောမြတ်စွာဘုရားကအဉ္ဉန္တရပစ္စယနတ္ထိဝိညာဏတ္တသမောအကြောင်းကင်းပြီးတော့ဝိညာဉ်ဖြစ်တဲ့ဆိုတာလောကမှာမရှိဘူးစိတ်ဆိုတာမဖြစ်ဘူးတဲ့ဟုတ်ယံယိတေဝပစ္ပဋိစ္စံယံယိတေဝပစ္စယံပဋိစ္စဥပ္ပစ္စတိဝိညာဏတေနတေနေဝဝိညာဏတွေဝသင်္ချံခစ္စတိမြတ်စွာဘုရားရှင်းပြတယ်အကြောင်းတစ်ခုကိုဆွဲပြီးတော့မှဝိညာဉ်ဆိုတာဖြစ်တာတဲ့သာဝရဖြစ်တာမဟုတ်ဘူးအကြောင်းတစ်ခုကိုဆွဲပြီးတော့ဖြစ်သည့်အတွက်ကြောင့်အဲ့ဒီအကြောင်းကိုမှီပြီးတော့မှသူ့ကိုဝိညာဉ်လို့ခေါ်တာတဲ့ဆိုပါစို့အမျက်စိရဲ့အဆင်းအာယုံရဲ့ဒီတစ်ခုကိုဆွဲပြီးတော့ဖြစ်ပေါ်လာတဲ့ဝိညာဉ်ကိုသက္ခုဝိညာဉ်လို့ခေါ်တာအဲ့တော့အဲ့ဒီနေရာလေးမှာကြည့်မျက်စိဆိုတာယုတ်တရားမျက်စိထဲမှာထင်ဟလာတဲ့အစင်းဆိုတာယုတ်တရားအဲ့ဒီယုံနှစ်ခုပေါင်းစပ်ခြင်းဟာလက်နဲ့စီကိုပုတ်ခြင်းပဲဖြစ်တယ်နော်အဲ့ဒီနှစ်ခုထိခိုက်ခြင်းဟာဝိညာဉ်ပေါ်လာခြင်းရဲ့အကြောင်းပဲမျက်စိမကောင်းရင်မပေါ်ဘူးအစင်းမထင်ရင်လည်းမပေါ်ဘူးမျက်စိရဲ့အစင်အာယုံရဲ့အဲ့ဒီနှစ်ခုဟာပေါင်းစပ်မိသွားတာ ਨੇ တပြိုင်နဲ့မြင်သိစိတ်ဆိုတာပေါ်လာတယ်အဲ့တော့မြင်သိစိတ်လို့ခေါ်တာကိုကဇာတိစိတ်နဲ့မတူဘူးလို့ပြောတာမြင်သိစိတ်ကပြောင်းပြီးဇာတိစိတ်ဖြစ်သွားတာမဟုတ်ဘူးနော်ဘာဝိုင်းကြီးပါဆိုရင်ပုံလေးစီတန်းထားတာဒီပုံကဒီအတန်ဟိုပုံကဟိုအတန်ပဲတန်ကွဲပြတယ်ထို့တူပဲလူတွေမှာ ద్వార 6ပါရှိနေတယ်မျက်စိနဲ့အစင်အာယုံစုံလိုက်တဲ့အခါမှာဝိညာဉ်ပေါ်လာတယ်သိတဲ့ဝိညာဉ်လေးပေါ်လာတယ်အဲ့ဒီဝိညာဉ်လေးကမျက်စိနဲ့ပသက်တာမဟုတ်သက္ခုဝိညာဉ်လို့ခေါ်တယ်သက္ခုဝိညာဉ်သည်သောတဝိညာဉ်မဖြစ်ဘူးသက္ခုဝိညာဉ်ကတခြားအဲ့ဒီကသောတာဝိညာဉ်ပဲကိုပြောင်းသွားတာမဟုတ်ဘူးသက္ခုဝိညာဉ်ကဖြစ်ပြီးပြတ်သွားတာပဲ။ဟောသူ့အကြောင်းနဲ့သူဖြစ်ကြတာ။တခါနော်နာကောင်းနေပြိမက်ကအတန်ပြီးလာတယ်။အဲ့ဒီအတန်ကနာဟုတ်လားရိုက်ခတ်တဲ့အခါမှာဝိညာဉ်ပေါ်လာတယ်။အဲ့ဒီဝိညာဉ်ကသောတာဝိညာဉ်ခန္ဓာသက္ခုဝိညာဉ်နဲ့မတူဘူးဒါသူကအတူပေါ်ပြန်တာအဲ့ဒီကလေးကဝိညာဉ်မမြဲဘူးဆိုတာထင်ရှားပြီနော်မျက်စိနဲ့ပတ်သက်တဲ့ဝိညာဉ်ကသက္ခုဝိညာဉ်နားနဲ့ပတ်သက်တဲ့ဝိညာဉ်ကြတော့သောတာဝိညာဉ်ဒီဝိညာဉ်လေးတစ်ခုတည်းမဟုတ်ဘူးမျက်စိဘာလို့လို့ဆိုအကြောင်းချင်းမတူကြဘူးမျက်စိနဲ့ပတ်သက်တဲ့ဝိညာဉ်ကြတော့မျက်စိနဲ့အဆင်အာယုံဒီနှစ်ခုကြောင့်ဖြစ်တာကြားသိတဲ့သောတဝိညာဉ်ကြတော့နားနဲ့အတန်အဲ့တော့ဖြစ်တာမတူသည်အကြောင်းမတူသည်အတွက်ကြောင့်ဒီဝိညာဉ်ကြီးကလည်းမတူလို့ဆိုလို့လေနော်နှာခေါင်းနဲ့အနံ့ဆုံလိုက်တဲ့အခါမှာအနံ့ကိုတီးတဲ့စိတ်အဲ့ဒီအနံ့ကိုတီးတဲ့စိတ်ဒီပြင်းတဲ့စိတ်လည်းမဟုတ်ဘူးကြားတဲ့စိတ်လည်းမဟုတ်ဘူးသူ့အကြောင်းနဲ့သူဖြစ်လာတာဖြစ်ပြီးပြတ်သွားတာပဲဒါဝိပဿနာကြတော့အဲ့ဒါလို့မြင်ဖို့မြင်ဖို့ပြင်အောင်ကြိုးစားရတာဖြစ်တယ်နောက်တစ်ခါလျာနဲ့အရာသာဆုံပြီးတဲ့အခါမှာအရာသာသိတဲ့စိတ်ပေါ်တယ်အဲ့တော့လျာရဲ့အရာသာရဲ့ကဒီစိတ်ရဲ့အကြောင်းဖြစ်တယ်စိဗဝိညာဉ်စိတ်ရဲ့အကြောင်းဖြစ်တယ်အဲ့ဒီစိဗဝိညာဉ်စိတ်ဒီသက္ခုဝိညာဉ်စိတ်နဲ့လည်းမတူဘူးသောတာဝိညာဉ်စိတ်လည်းမဟုတ်ဘူးကန္နာဝိညာဉ်စိတ်လည်းမဟုတ်ဘူးစိဗဝိညာဉ်စိတ်ကသူ့အကြောင်းနဲ့သူပေါ်လာတဲ့ဟာဖြစ်တယ်
그래서 루아라 쳐봐마 피니래 위니니야 두안에 두배 가야바다라네 푸라바용 손라이데 가마 티디세이보래 에리 티디세이디 면디세이네마사요 말로서 정님은 두자 သူเจ้าเนี่ยသူဖြစ်ကြတာကြီးပဲကောင်းเนาะဒါကြောင့်ဟိုလိုကြည့်လေတကြားနဲ့စာမျက်လုံးနဲ့ကြည့်လို့ရှိရင်တကြားနဲ့စာမကွဲတာရှိတယ်မကွဲသေးတယ်เจ้าเนาะစာကိုတကြားထင်ပြီးတော့ကော်ဖီနဲ့ထည့်တကြားကိုတော့စားထင်ပြီးတော့ဟင်းနဲ့ထည့်ဘာလို့လို့ဆိုရှားကားမှသိတာဒါ မျက်စိနဲ့ကြည့်လို့မသိဘူးတချို့ဟာပုံတူးနေမျက်စိကအကုန်မမြင်အကုန်မသိဘူးသူကအရသာကိုမျက်စိကမမြင်ဘူးအတန်းကိုနားကမကြဘူးဟိုဒီအတန်းကိုမျက်စိကမကြဘူးနှာခေါင်းကလည်းအတန်းကိုမကြဘူးဖလဲရကလည်းအတန်းကိုမသိဘူးကိုယ်ကာယကလည်းပဲအတန်းကိုမသိဘူးသူကနဲ့သူပဲလေမြင်နေဆိုတာမျက်စိကပဲဆောင်ရတယ်ကြားတယ်ဆိုတာကြားနားကပဲဆောင်ရတယ် အနတိရနှာခေါင်ကပဲအရသာကြတော့လက်ရအထည်တွေ့တိရကြတော့ကိုယ်ကာယအဲ့ဒါခုနဲ့တခုမတူဘူးသူ့အကြောင်းနဲ့သူလာတာဆိုတော့အကြောင်းမတူသည့်အတွက်ကြောင့်ဒီစိတ်တွေကတူလို့မဟုတ်ဘူးလို့ဆိုတာသိတာအဲ့တော့စဉ်းစားကြည့်လေစကုဝိညာဉ်စိတ်ကမြင်သည့်စိတ်ကသောတဝိညာဉ်စိတ်ဖြစ်တာမဟုတ်ဘူးကာနဝိညာဉ်စိတ်ဖြစ်တာလည်းမဟုတ်ဘူးဇီဝဝိညာဉ်စိတ်ဖြစ်တာလည်းမဟုတ်ဘူးကာဝိညာဉ်စိတ်တာ
ญาสีนานาลยกายปปาเวเนี่ยสิทธัตตะเนี่ยตีดาจ้ะแล้วมโนวิญญาณสิทธิ์เออดวาระ6บามาวิญญาณ6မျိုးဖြစ်လာတယ်ไอ้นี่วิญญาณ6မျိုးที่ดวาระจีนเนี่ยกูเปียงน่ะไม่ရှိอูสักขุดวาระมาဖြစ်แต่วิญญาณสิทธิ์นี่ที่ตู่เจ้าเนี่ยตู่ဖြစ်ပြီสักขุดวาระมาပဲฉုပ်ตัวတယ်ဒါริวิชั่นကြီးတဲ့ခါသိသိချာချာစဉ်းစားကြည့်เนาะမျက်စိကမြင်တဲ့စိတ်ကတစ်ခုနားကကြားနေတာတစ်ခုဒါပေမဲ့အလွန်နှိမ်မြန်သည့်အတွက်ကြောင့်မြင်တာလည်းမြင်တယ်ကြားလည်းကြားတယ်ပေါင်းဆက်ယူလိုက်တာမှတော့ဘာနဲ့တူတုံးဆိုလို့ရှင်အဲ့ဒါကို slow motion လှုပ်ချလိုက်မယ်ဆိုလို့ရှင်တော့ကွယ်ပြားခြံနာမှာသိကြတယ်ရုပ်ရှင်တွေကအမှန်တမ်းမှလှင်းလင်းမြန်မြန်လှုပ်လို့အစိပ်ပိုင်းတွေအများကြီးပဲခြေထောက်ကလေးကြွတာတောင်မှအစိပ်ပိုင်းတွေဘယ်တော့များလက်ကလေးလှုပ်တာတည်းမဲ့အစိပ်ပုံအစိပ်ပိုင်းပေါ့များဆို slow motion နဲ့ချီချီတခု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 အများကြီးပဲနော်ပါးစပ်ကလေးလှုပ်တာအတန်းလေးထုတ်တာစသိချစဉ်းစားကြည့်လိုက်လို့ရှင်အဲ့ဒါတွေကိုပေါင်းစားလိုက်တဲ့အခါကျတော့အာလူပုံစံပြောတယ်ဆိုတယ်ဖြစ်လာတယ်အဲ့ဒီမှာ illusion ဖြစ်သွားတာလူတွေမှာ illusion ဖြစ်တယ်အဲ့ဒါကိုမြတ်စွာဘုရားပြောင်းအောင်လို့ဝိပဿနာတရားနဲ့ခုလိုခေါ်တယ်အဲ့တော့ဒီဝိညာဉ်စိတ်တွေဟာမြင်တဲ့ဝိညာဉ်မြင်ပြီးတော့သိတဲ့ဝိညာဉ်စိတ်သည်စက္ခုဝိညာဉ်စိတ်အဲ့ဒါကမျက်စိနဲ့အစဉ်အာယုံကိုအကြောင်းပြုပြီးတော့ဖြစ်တာဖြစ်ပြီးရင်ပြီးသွားပြီသူကနေပြီးသောတဝိညာဉ်ဖြစ်တာမဟုတ်ဘူးနော်သူတစ်ခုနှုတ်ဖို့ဆိုရင်ဒီစိတ်တစ်ခုတည်းကအကြောင်းတွေအများကြီးဖြစ်နေမှာပေါ့မြင်တာကမျက်စိနဲ့ဆိုင်တယ်ဒါကြောင့်မို့လို့မျက်စိမမြင်တဲ့ပုဂ္ဂိုလ်ကြတော့အလောရအတန်လေးနဲ့ပဲခြေနာနာမကြတဲ့ပုဂ္ဂိုလ်ကြတော့လှုပ်ရှားမှုလေးကိုကြည့်ပြီးတော့သူခမယာ sign language နဲ့ကြည့်ရအောင်နော်လူလှုပ်ရှားမှုလေးကိုကြည့်ပြီးတော့သူကသိနေတာသူများတို့အပြည့်အဝမခံစားနိုင်ဘူးကိုဗစ်တုန်းကအနမ်းပြောက်သွားတဲ့လူတွေဘာနာမှမရအောင်ခန္ဓာဝိညာဉ်စိတ်ဖြစ်တော့ရှားထုံးနေလို့ရှိရင်လည်းရတာသိမှာမဟုတ်လူနာယောဂဖြစ်နေတဲ့ပုဂ္ဂိုလ်ကြီးကာပတာရပြက်သွားရင်ထိမှမသိတော့ဘူး။အထိတဲ့သိတဲ့စိတ်ပဲဖြစ်တော့။အဲ့တော့အဲ့ဒီဒွါနာ6ပါးမှဖြစ်တဲ့ဝိညာဉ်စိတ်တွေဟာစကုဝိညာဉ်စိတ်ကတဏ္ဍဝိညာဉ်ဖြစ်တဲ့ဆိုရင်အချိန်တစ်ခုယူရလိမ့်မယ်။အခုကတော့မဟုတ်ဘူး။ချက်ချင်းမြင်တယ်ချက်ချင်းကြားတယ်ချက်ချင်းသိတယ်။တယ်လီဗီရှင်းကြည့်ရင်ပဇက်ရနမျက်လုံးကလည်းချီတယ်နားကလည်းထောင်တယ်ပဲ့လို့ကလည်းဝါးသေးတယ်နော်အဲ့တော့သူ့လုံးတာအကုန်လုံးတာလင်းလင်းမြန်မြန်ကူးပြောင်းပြီးတော့သူက
아요니 칸자 아니라. 에, 그래 마 모호다. 그래 모호. 그래 내 그가 내 사다 모비시자. 피비인 비에다. 에라고 몇 사비자가 신나. 어. 사쿠네 루바요. 디나쿠 점유 비로. 피라레 웨인고 사쿠 웨인 로베 코레. 자네 웨인 호프. ไอ้တော့สักขุวิญญ์ก็ตองตอดวิญญ์ผิดไม่หยอกพูสุรุษิติบัวก็วิญญ์สิทธิ์ตันเตยะเเละมาเล่เเละสุเปวิญญ์ผิดมะเล่เปลุลุเล่มะเล่ตับผิดบิ่ชุบตัวบิ่ผิดบิ่ชุบตัวเเละเปวิญญ์สิทธิ์ตุตุเปียวละตะเรวิฑะวิญญาณะติวิญญ์สิทธิ์ติเป็นเเละตันเตยะเเละมาเล่นี่เเละตุเปียวละเปวิญญ์ผิดไหนมะลุ ตัวเราดอมว่ากูเปียงพี่รอตัวเราไม่ใช่กูเนี่ยเนี่ยตัวชุบตัวจ๋าเลยตัวเจ้าเนี่ยตัวปอละล่ะสุบิรอเนี่ยสอบยากอ่ะไอ้นี่อ่ะเลยกูရှင်းปะพี่รอยันนี่กูกรรมฐานไปเลยพุทธมิตรันติปัตตะอาจารย์เตียอาจารย์ผิดละเเละขันธ์ 修那那没撇的，乌妈没，明年说的你阿妈把撇掉了，明年事业、事业有的呀，包了的，谁个难的呀？把撇掉了说，有那难撇的，修的呀那难的呀撇的，哎，你撇了的呀，我被修，喏，也是是的，心是的，也是呢，心我记不着，明天谁撇的？ 애리ยุ่งหนังมีอังจีเอร่าเวชีดีเรื่องมันตัวว่ามีอยู่มีน่ะประตูมีน่ะเลยลูกมีลูกสิงามีเนี่ยสังาสุราประตูเลยงามามีสิสีละงามาเส้นสีละงาเสกุขอละละโซมีสิกันนี่เป็นงาลาโรมโซมีสิเนี่ยเป็นลาวิโรมีดิสิพิมเอร่าจังตงุสงนะจังนักุสงนุสกุเอเนสิพิมะ อินเสียอะไรเจ้าเนี่ยพิจารณาเออเจ้ากูมีบีรมาจูพิจารณาพิจิตรเจ้าตัวตัวยัดดีไหนน่ะมั่วผู้เนาะเจ้าสีมาพิจเดสุระติจาร์เออะไรกูพูดไม่ได้ปัตตาเออชุดยานนั่นเดียพิชุมีนยาเออปีรมาเจ้ากูเลยชาจีเออจะรักหาตามบ่อนดีปัตตา เอริพุทธสุเรยุนันเดียหาเจ้าเนี่ยพิเดสุราโอเลเมนุอดีญันเนี่ยมีอังชีจาร์เดตระหารานิโรดะยัมบูดันดันนิโรดะดามันดิปัตตาร์เอริเจ้าเนี่ยชุดตัวเองคนนั้นพิลาร์เรฮาร์เรชุดตัวเรสุราโอเมนุมีอังชีเจ้าไม่ใช่ไม่พิบูสอาทิชาร์เรเจ้าสิรูพิเดเจ้าชูยินตุเรชุดตัวเรสวัสดิ มีเนื้อสุดเนี่ยมามีสิ่งกันด้วยมีโน้มีเนื้อสิ่งพิเศษนั่นเนาะนักเขาโน้ชี้เลยนั่นเปล่าเนี่ยขณะวันนี้สิ่งพิเศษเนาะเออพิเศษสุดละเจ้าสีรูปพิเศษเจ้าชูยิ้มพิเศษสีหาเล่นเนี่ยปูเลยเนี่ยเช่นนี้มาสีดันทั่วละเลยเนาะแต่ข้าปูแต่ข้าเวทมันนักขำทั่วปูแต่ตามันทั่วปูแต่ตามันทั่ว อะไรเลยเว้ยเนี่ยแหละเจ้าเนี่ยบอกอะไรไปผิดเลยมาบอกยังยันเลยบอกไม่รู้มีชีวิตผิดเว้ยเนี่ยแหละเจ้าดูเว้ยยังสิเนี่ยเส้นสมมาสักเว้ยยังผิดเลยนั่นแหละตั้งสมมาตระเว้ยยังผิดเลยมาโซยยังไม่ผิดผู้อ๋อเออทาวระสามสิบุลุสุลุเลยเนาะทาวระตัดระสามสิบุลุยังสับยาเอร่ากรรมฐานปีละเว้ยเอร่ากูชูมีเนี่ยสุดเนี่ยมา มีสิเนสิงห์อยู่เดียวอินทรีย์สิเลียนันเดียทุดเวนานเนอตังอยู่เดียอตังอุติเรสิเลียนันเดียนักเขาเนอเนอยู่เดียอนังอุติเรสิเลียนันเดียเลียเนอยาตาอยู่เดียยาตาอุติเรสิเลียนันเดียที่ด้วยเนกกาบตาระอยู่เดียที่ดีสิกันนันเดีย ใส่เนี่ยอายุเนี่ยก็โชคดีอันนั้นเดียวนับอยู่ลงใส่เนี่ยตีเรศิกันนั่นเดียว
တော့ကြည့်လိုက်မယ်ဆိုရင်ယုံနာလွယ်တာပါတစ်ခုမှမဖြစ်ဘူးဒီဆိုင်ရဆိုင်ရအကြောင်းနေအကြောင်းမို့လို့ဖြစ်နေတယ်ဆိုတာကိုမြတ်စွာဘုရားကမြင်အောင်ကြည့်တယ်အဲ့ဒါကိုကောင်းကောင်းမြင်လိုက်တာနဲ့တပြိုင်နက်နော်အကြောင်းရှိရင်ဖြစ်တယ်အကြောင်းချုပ်ရင်ချုပ်တယ်ဆိုတဲ့အသိဉာဏ်ဝိပဿနာဉာဏ်နဲ့ရှုမြင်နိုင်ရမယ်မရှုမြင်ရင်ဘာဖြစ်လဲ စဉ်းစားကြည့်လိုက်အဲ့ဒါလို့မရှုတဲ့အခါဘာဖြစ်လာတော့မျက်စိနဲ့အဆင်းအာယုံကိုမြင်နေတဲ့အခါမှာနှစ်သက်စရာအဆင်းအာယုံပေါ်မှာဆိုလို့ရှိရင်တွေ့တာမှုဖြစ်သွားတယ်ကိုမကြိုက်တဲ့အဆင်းအာယုံဆိုလို့ရှိရင်တောတာဖြစ်တယ်မကြည့်ခြင်းဘူးပေါ့မကြည့်ခြင်းနဲ့စိတ်ကံသာဖြစ်တယ်နော်ကိုမနှစ်သက်တဲ့ဟာဆိုရင်တောတာဖြစ်တယ်အဲ့တော့ ကိုယ်ကာယနဲ့ပတ်သက်လာတဲ့တတိကလည်းပဲကင်းလွတ်နေတယ်တတိမရှိဘူးပေါ့တတိမရှိတော့ဘာဖြစ်တုံဆိုသူ့ရဲ့စိတ်တွေကလည်းပဲဟိုကာမဂုဏ်အာယုန်ကြီးရဲ့လှက်စားမှုကိုခံနေရတယ်အဲ့ဒီကာမဂုဏ်အာယုန်ကြီးတဲ့လွတ်လန်းဆိုတဲ့အကြောင်းတရားကိုလည်းသူမသိဘူးမသိတဲ့အခါကျတော့ နော်ကာမဂုဏ်အာယုန်ကြီးကဘယ်မှာချုပ်ငိမ့်နေဆိုတော့သူမသိဘူးမသိတဲ့အခါကျတော့ဘာဖြစ်တုံဆိုရင်အနုရောဓဝိရောဓနှစ်ခုဖြစ်လာတယ်မျက်စိကမြင်လိုက်တဲ့အဆင်းအာယုန်ပေါ်မှာအနုရောဓလိုက်လျောခြင်းဆိုတဲ့တဏှာဝိရောဓစန့်ကျင်ခြင်းဆိုတဲ့ဒေါသအဲ့နှစ်ခုဖြစ်လာအနုရောဓဝိရောဓနှစ်ခုဖြစ်လာတဲ့အခါမှာခံစားချက်တွေပေါ်လာတယ် ใจเย็นทุกขเวทนาไม่ใจเย็นทุกขเวทนาเออวีรณะนี่พอมาตะคาสวลันนิดแต่หมู่สุดะตัณหานี่ปอละเออนี่สวลันนิดแต่หมู่ปอละโลษิยเออนี่สวลันหมู่สุดะนิดแต่หมู่อ่ะนันติสวลันหมู่ก็อุปาทานอุปาทานเจ้าตะคากันเตยาริผิกันเตยาริจองบวชยะบวชยะได้อาคามาอุจินะจินเนี่ยจုံญาณเนี่ยพี่တော့ทุกขะริอารมณ์เสร็จตัวเลย အကြောင်းတရားပရိသတ်သူဘာနဲ့ဆက်ပြီးတော့မြတ်စွာဘုရားဟောလိုက်တာเนาะအဲ့ဒါကြောင့်မို့ဝိပဿနာမြင်နေကြည့်တဲ့အခါကျတော့ရှုပ်နာမတဝါသရဝါဆိုတာမရှိဘူးမြင်ခြင်းဆိုတဲ့နေရာမှာမျက်စိရဲ့အဆင်းအာယုံရဲ့မြင်သိစိတ်ရဲ့ဒီသုံးခုဖြစ်ခြင်းသာဖြစ်တယ်ဒီကြတဲ့မှာသူတို့သုံးခုကိုဖယ်လိုက်လို့ရှိရင်တခြားဘာမှမရှိတော့ဘူးဒီသုံးခုပေါင်းစုံလိုက်လို့ဖြစ်တယ် စဉ်းစားကြည့်လေလူတွေခီးသွားတဲ့အခါကားနဲ့သွားတယ်ကားနဲ့သွားတဲ့အခါမှာဒရိုင်ဘာကကားမောင်းတယ်လို့ပြောတယ်တကယ်ကတော့ကားပြေးနေအောင်ကဒရိုင်ဘာကလှုပ်တာလည်းမဟုတ်ဘူးသူ့လှုပ်ပဲသူ့လှုပ်ကြတယ်အလုပ်အကြောင်းတရားတွေပေါင်းစပ်လိုက်တာဘာတွေဘာတော့ဆိုအင်ဂျင်ရှိရမယ်ပက်ထရိုလ်ရှိရမယ် နော်ဘက်ထရီရှိရမယ်အချားကားရဲ့အင်္ဂါစိတ်ပိုင်းတွေရှိရမယ်ဘိန်းရှိရမယ်နောက်ပြီးတော့ဒရိုင်ဘာရှိရမယ်အဲ့ဒီအကြောင်းတွေတည်းကတစ်ခုခုချွေးရင်းသွားရင်ကားသွားလို့မရဘူးဒရိုင်ဘာကသူ့မောင်းနှံပါလို့ပြောပေမဲ့လို့အင်ဂျင်ထဲမှာဓာတ်ဆီကုန်းနေရင်သူ့မောင်းလို့မရဘူးဘိန်းပေါက်နေရင်သူ့မောင်းလို့မရဘူး အဲ့တော့ဒရိုင်ဘာကသူ့ရဲ့အလုပ်ကဒရိုင်ပေးမယ်။ပေါင်းတဲ့ကိစ္စလေးတခုပဲသူလုပ်နိုင်တယ်။သူ့လုပ်နိုင်တာတအားပဲ။သူကဘိန်းလို့ကတရလမ်းပေါ်မှာမပြေးနိုင်ဘူး။အင်ဂျင်လို့လည်းဘိန်းလက်အောင်မလုပ်နိုင်ဘူး။ဆီလို့လို့မီးပေါက်အောင်မလုပ်နိုင်ဘူး။ဘက်ထရီလို့အင်ဂျင်စအောင်မလုပ်နိုင်ဘူး။နော်။အဲ့တော့ကိုယ်လုပ်ပဲကိုယ်လုပ်နေကြတာ။အလုံးပေါင်းဆက်လိုက်တဲ့အခါကျတော့မှကားပြေ
န်တရားနဲ့ယုတ်တရားနှစ်ခုသာဖြစ်တယ်။နံကလှုပ်ခြင်းနဲ့ယုတ်ကနေလှုပ်တယ်။တစ်ခုစီခွဲထားလိုက်လို့ရှိရင်ဘယ်သူမှစွိုက်တတ်တိမရှိတော့ဘူး။ရှုံးတဲ့နံနှစ်ခုပေါင်းလိုက်တဲ့အခါမှာစားတယ်၊သွားတယ်၊လာတယ်၊တွေ့တော်တယ်၊ဆင်ញင်တယ်။ဒီလုပ်ငန်းတွေကဖြစ်လာတာ။တစ်ခုစီ separate ခွဲထားလိုက်ရင်မရတော့မဖြစ်တော့ဘူး။နော်အဲ့ဒီသဘောပဲ။
Eredu, miene, amiengu, nyasab yaga. Chathabu dan tamapinyaya, tutat, tutetha. Mangane adai miema, teke, sida, miensa. Ngalu mienaida, ditema ngabdu de. Teke, si nira, miensi ye, sen ayo ye, miensi ye, dawasi. Ngagap emale. Saji mi, ngabduiro. Tepin tepin mai cici bala, tepin dah mah piau tuare, kasur ada piau tuare, kat tepin tu senja cina, lu dia kat piau ni, lenyu tu biru tu tepin tu piau le, elaku, sebai ni tu cah sebiru macam ni, tepin ni tu li le li biru, piak ko piak biru, amikan tu cah. Benziga de cha, akain de cha, ayo de cha, di de cha, puan de cha, thalai. Thabiro. Mimpiore tepe. Abiku kai bibi, ta tepe nalus. Tuparu piyomru. Adam, tepe mau amie. Benziga kai bibi, ta tepe nalus. Ta tepe mau, benziga. Akain gu kai bibi, ada te kai be. Ayo kusu, da da ti bepe. Apa yang kami anak dah apa yang me, adi kami mimpi anak dah adi me, family mimpi orang tipe, kerja siapa lah tipe jauh tak? Era lu be, anak nice lu lai lu si, jauh tak lu si, dah tahu di bawah mata si le, semam hafus atau bawa apa? Tuduh be, mimpi orang ngamien ngamien mimpi orang ngaga pehale. Tumye ne soin tu surab tu biara le. Mien longu biara la. Sen ayungu biara la. Mien disegu biara la. Mien disegu le ngale mau. Mien siga le ngale mau fu. Sen ayungu. Ti tonggu hanche ni ni lu da. Mien ne soap seda. Mien si pia toa en le mien ne soap la rau. Sen ayungu matemu su le mien ne soap. Ei biara ni ne wenyan ma lau. Ero tonggu pongsung ma hanche ni ni ma di. Mien ne soap seda. Ero betul gu ngakom le so. Kho ziam si ro. Ero gu biara yathabu dan tamah binyaya tatapang. Mangan no nyam mien ne jiwa are mien soap ya adu jikai. Ero lu ti lu. Ngasura mesi wu doa wadiya tata lu da. Mien ne amien ngu. Ngaya wibadana nyang liya. Ah, mami nak kau lagi dah lalu, minum dua dabu lah lalu, macam dua dah ni dah. Air itu api dah macam dua dah ni dah. Ngahore dia aku minum macam ni, ngahat dia aku, pownet ubahma baby dah hotar. No, pownet ubahma baby dah hotar. Pownet ubahma baby dah sah, leitah baru, pown sura leu biola. Hobi kan kujen loshi, le si biro kure. Ero di lego tombiura, padre tongsun, hupa kanyau pupa tombiura. Pire kajara di leji ni ngakukera di leji ya foda ni ngatwaya syukdame suru. Sokain thabu maho pure. Daya dao ma miasab ya wibadana daya dao sokain thaya ma maho pure subiro. Kong lu upama, pong ye upama ni miasab ya daya uhotara. Kong lu upama. Maya dhammo di dito, kundu pamo maya dhammo di dito. Pongne, lene pongne upama pithara are, minu kubo tatepe, dredavu mhopu. Nga vipadana nyanga, nyini kongle dhalo dredavu mhopu. Kundu pamang kodaman di dita, asa niya, era ku tiyang lupa. Dhamma pi opa dhava pagiwa adhamma. Nasab ya, di kunci biola dekak. Daya down, sokai nasi am sibu dek. Tama aku down sokai mataya usai. Ada masa apa? Belum lo sokai tahu ni. Tama ne ada mama. Tama aku down ma pesapi ame. Suluraga, kubek kaya utai meluru. Tahu kain tahu mau do. Kubek kaya utai tak ek. Pahun surat, sekarang mahu tabik ke? Wah, kau tahu jenis si. No,
ธรรมะတောင်မှာအဲ့ဒါလို့ထားခဲ့ရတာအတ္တမဆိုတာတော့ထဲမပြောနဲ့တော့တဲ့မြတ်စွာဘုရားအကုန်လုံးပမာဒေသနာအဲ့တော့အဲ့ဒီအမြင်ကိုပါမဆွဲလန်းရဘူးဆိုပြီးတော့ဟောလိုက်တာဖြစ်တယ်ဒါကတတ္တတာနဲ့ပတ်သက်ပြီးတော့ဝိပဿနာကျင့်စဉ်လေးတစ်ခုမြတ်စွာဘုရားမဟာတဏ္ဍသင်္ခေယသုတ်တံမှာဟောထားတာကိုအနှစ်ချုပ်ထုတ်ပြီးတော့ဟောတာဖြစ်ပါတယ်တရားချက်ကအင်တရောဇေပရိသတ်အပေါင်းတို့ တတဝါရဆိုတဲ့အစွန်ဥစေတာဝါရဆိုတဲ့အစွန်ဖယ်ရှားနိုင်ဖို့ရအတွက်ပရိစ္ဆသဘောဥပ္ပအမြင်နဲ့ဒုတိယနဲ့တရားတိနှစ်မျိုးကဒါပြင်းအောင်ဝိပဿနာဉာဏ်ဖြင့်ကြည့်နိုင်မှသာလျှင်အစွန်တစ်ဖက်ကိုရှောင်ရှားတဲ့မင်္ဂနဲ့လမ်းကြောင်းကိုတွေ့မှဖြစ်တယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးတော့မင်္ဂနဲ့အမြင်တစ်ခုရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း